မင်္ဂလာပါဗျာကျွန်တော်ရော်နေပါဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မြန်မာငွေစက်ကိုကျပ်ငွေ 2,000 တန်ထုတ်မယ်လို့ကြေညာပြီးတဲ့နောက်ထိုင်းမြန်မာငွေလဲလုပ်ငန်းတွေယာယီပေးလိုက်တဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ကကျပ်ငွေ 2,000 တန်ထုတ်ဝေမယ်လို့ကြေညာပြီးတဲ့နောက်ပိုင်းမှာမြားတွေကထိုင်းမြန်မာငွေလဲလုပ်ငန်းတွေယာယီပိတ်သိမ်းထားတယ်လို့ငွေလဲလုပ်ငန်းလုပ်ကိုင်သူတွေစီကသိရပါတယ်ဘောဘန်အနေနဲ့လာမယ့်ဇွန်လ31ရက်မှာငွေကြေး 2,000 တန်ငွေစက်ကိုအမျိုးအစားအသစ်ကိုအကန့်အသတ်နဲ့စတင်ထုတ်ဝေသွားမယ်လို့ကြေညာလိုက်ပြီးတဲ့နောက်ဒီနေ့မှာထိုင်းမြန်မာနယ်စပ်များရင်းမျိုးကထိုင်းမြန်မာငွေလဲလှယ်ခြင်းလုပ်ငန်းတွေကိုယာယီရပ်ဆိုင်းကြတာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာမြန်မာကျပ်ငွေနဲ့ဘတ်ရောင်းဝယ်ဈေးကွက်လေးမငြိမ်နေတာမလို့နှစ်ဦးနှစ်ဖန်နှစ်နာမှုမရှိအောင်ကြက်ပေးဘတ်ယူဝန်ဆောင်မှုလေးကိုလက်တလုံးရှင်းနာထားပါတယ်။အမြဲဆုံးပြန်လည်ဝန်ဆောင်မှုပေးနိုင်ဖို့လည်းကြိုးစားနေပါတယ်လို့ငွေလဲလုပ်ငန်းလုပ်ကိုင်သူတို့ကဆိုပါတယ်။လက်ရှိမှာကျပ်ငွေတန်ဖိုးကျဆင်းနေပြီးငွေရဲနှုန်းမှာမြန်မာကျပ်ငွေကမတည်ငြိမ်ပဲထိုးကျနေတာကြောင့်အဆင်မပြေမှုတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။ဘဏ္ဍာဘဏ်အရေးယူပြီးနောက်ပိုင်းကလေးကကျပ်ငွေဈေးကထိုးကျနေတယ်၊ဘဏ်ငွေကတက်နေတယ်၊ဈေးကမငြိမ်ဘူးပေါ့။အခုဒီနေ့မှလည်းကျပ်2000တန်ထပ်ထုံးမဲ့တဲ့ကြောင့်အခြေအနေတွေကပိုပြီးတော့လှုပ်လှုပ်ရှားရှားဖြစ်နေတယ်။ဈေးကွက်ကလုံးဝမငြိမ်ဘူး၊ဒီတော့ကခဏအယောင်းဝယ်ရပ်ထားတဲ့သဘောပါလို့နောက်ထပ်ငွေလဲလုပ်ငန်းလုပ်ကိုင်သူတွေကဆိုပါတယ်။ဒီနေ့ဇွန်လ23ရက်မှာထိုင်းမြန်မာငွေလဲနှုန်းဟာမြန်မာကျပ်ငွေတစ်သိန်းကိုဘတ်1120ဘတ်ဖြစ်ပြီးတော့မနေ့ကဇွန်လ22ရက်နေ့ပေါင်းစည်းမှာတော့1125ဘတ်ဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့2000တန်ငွေစက်ကိုထုံးမယ်လို့ဗဟိုဘဏ်ကကြေညာတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။2000တန်ငွေစက်ကိုလာမယ့်ဇွန်လ31ရက်မှာစတင်ထုတ်ဝေသွားမယ်လို့ဗဟိုဘဏ်ကဒီနေ့ဇွန်လ23ရက်မှာထုတ်ပြန်လိုက်တာပါ။မာရဝိဇ္ဇဗုဒ္ဓရုပ်ပွားတော်မြတ်ကြီးတည်ဆောက်ပြီးစဉ်မှုအထိမ့်မှတ်အနေနဲ့ဒီနေ့မှာကြာရောက်တဲ့ဆင်ပြူတော်ရထအနန္တကရဲ့တနည်းပြည်မွေးနေ့အထိမ့်မှတ်အနေနဲ့2000တန်ဝိဆက်ကူကိုထုတ်ဝေသွားမယ်လို့ဆိုပါရယ်။ဝိဆက်ကူကိုအကန့်အသတ်နဲ့သာထုတ်ဝေမှာဖြစ်ပြီးမြန်မာနိုင်ငံဗဟိုဘဏ်ရန်ကုန်ဗန်ခွဲနဲ့မန္တလေးဗန်ခွဲတွေမှာဟောင်းနှန်းနေတဲ့ဝိဆက်ကူနဲ့တန်ဖိုးတူကိုစတင်လဲလှယ်ပေးသွားမယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်။2000တန်ဝိဆက်ကူရဲ့ရောင်ဟာအစိမ့်တို့ရောင်ဖြစ်ပြီးတော့မျက်နှာပတ်မှာဆင်ပြူတော်ပုံထည့်သွင်းထားကကြောပတ်မှာတော့စကိုင်းတရားပုံနဲ့ AR တရားပုံထည့်သွင်းထားပါရယ်။အခုလို2000တန်ငွေဆက်ကိုထုတ်မယ်ဆိုတာကလုံငွေပြနေတဲ့သဘောလို့မြမစီပွားရေးအကြောင်းလေးလာသူအမြင်မဖော်လိုတဲ့အမျိုးသားတအုပ်ကသုံးသပ်လိုက်ပါတယ်။ကြေးစံတရောင်းကိုမြမကြံ့ငွေ 9,000 လောက်ရှိတယ်။ဘယ်လက်နဲ့ကင်ပဲဖြစ်ဖြစ်တိုင်းပြည်ရဲ့ဘဏ္ဍာငွေဆုံးရှုံးနဲ့တိုင်းပြည်ဝင်ငွေလို့တွေ့တဲ့အချိန်မှာဘဲအဖွဲ့မှကိုးစားမပြုဘူးတိုင်းပြည်မှာဒီလောက်ပြနေမှတိုင်းပြည်ရဲ့ဝင်ဝင်နဲ့ထွန်းဝေကဘလို့မှမငြိမ်းနိုင်တော့ဘူး 9,000 တန်လဲထုတ်နေအောင်ပါပဲလို့သုံးသပ်ပြောဆိုထားပါတယ်ဒီနေ့ရဲ့ဘဏ္ဍာငွေဟာကာကွယ်ရေးအသုံးစရိတ်ကိုငွေကျပ်ဘီလီယံ 9,600 ကျော်ခွင့်ပြုထားပြီးပြီးခဲ့တဲ့2022ခုနှစ်ဘဏ္ဍာရေးနှစ်မှာတော့ကာကွယ်ရေးအသုံးစရိတ်ငွေကျပ်ဘီလီယံ 3,800 ကျော်ခွင့်ပြုခဲ့ပါတယ်မြန်မာနိုင်ငံရဲ့ပြည်တွင်းအထက်ထုတ်လုပ်မှုတန်ဖိုး GDP ကတော့2022ခုနှစ်အတွင်းမှာ300ခိုင်နှုန်းတိုးလာပြီး300ခိုင်နှုန်းမတိုးလာခင်အထိ2021ခုနှစ်အတွင်းမြန်မာနိုင်ငံရဲ့ GDP ဟာ18ရာခိုင်နှုန်းအထိကျဆင်းခဲ့တယ်လို့ကမ္ဘာ့ဘဏ်ကပြီးခဲ့တဲ့မတ်လ31ရက်မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တရားမဝင်အလှပြင်စည်းကမ်းဖွင့်မှုနဲ့ဘဏ်ကောက်မှာမြန်မာဆရာဝန်အဖမ်းခံရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ထိုင်းနိုင်ငံဘဏ်ကောက်မြို့မှာဖွင့်လှစ်ထားတဲ့ကိုကို beauty clinic အလှပြင်စည်းကမ်းကိုတော့ထိုင်းရဲတပ်ဖွဲ့ကဝင်ရောက်ရှာဖွေပြီးမြန်မာဆရာဝန်တယောက်ကိုဖမ်းဆီးခဲ့တယ်လို့စားသုံးသူအကာအကွယ်ပေးရေး CIB ကိုကိုးကားပြီးတော့Casus English မှာဖော်ပြပါရယ်ထိုင်းရဲ့တပ်ဖွဲ့ကတော့ဇွန်လ21ရက်နေ့မှာအလှပြင်စည်းကမ်းကိုဝင်ရောက်စီးနှင်းရှာဖွေစစ်ဆေးပြီးတဲ့နောက်စည်းကမ်းဟာတရားမဝင်ဖွင့်လှစ်ထားတဲ့အပြင်စည်းကမ်းမှာအလှပြင်ဆရာဝန်အဖြစ်လုပ်ကိုင်နေတဲ့မြန်မာနိုင်ငံသူအေမွန်ဟာလည်းပဲတရားမဝင်အသက်မူဝမ်းကြောင့်ဆရာဝန်လိုင်စင်လည်းမရှိဘူးလို့ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့အချက်အလက်တွေကသိရပါတယ်။အလှပြင်စည်းကမ်းမှာအထွေထွေမန်နေဂျာအဖြစ်ခန့်အပ်ထားတဲ့မြန်မာနိုင်ငံသူအေမွန်ကတော့မြန်မာနိုင်ငံမှာဆရာဝန်ဘွဲ့ရရှိထားသူတယောက်ဖြစ်ပြီးလာရောက်အလှပြင်သူတွေကိုယောဂါရှာဖွေစစ်ဆေးတာအသားရည်အတွက်ဗီတာမင်ထိုးစေးတွေထိုးသွင်းတာတွေကိုတာဝန်ယူပြီးတော့ဖောက်တဲ့တယောက်ကိုဘတ်ငွေ 2,000 လောက်ရရှိတယ်လို့ဝန်ခံထွက်ဆိုထားပါတယ်။ထိုင်းရဲ့တပ်ဖွဲ့ကတော့အလှပြင်စည်းကမ်းကနေမှတ်ပုံမတင်ထားတဲ့စီဝါ23ကိုစေးပစ္စည်း12မျိုးနဲ့အလှကုန်16မျိုးအပါအဝင်တခြားပစ္စည်း52မျိုးကိုရှာဖွေသိမ်းဆည်းခဲ့ပြီးစုစုပေါင်းတန်ကြီးထိုင်းဘတ်ငွေ9သိန်းကျော်ဖြစ်တယ်လို့ဆိုပါရယ်မြန်မာနိုင်ငံသူအေမွန်ကတော့ဆေးကမ်းမှာအလုံးလုံးနေတာတလားကျော်ပဲရှိသေးပြီးတရားမဝင်ဝင်ရောက်လုပ်ကင်မှုလမ်းစဉ်မရှိဘဲနဲ့ဆေးကူတာမှုတွေနဲ့ရတပ်ဖွဲ့ကတရားစွဲခဲ့တာပါဒ
ဒီစီကံကုမ္ပဏီရဲ့ဒါရိုက်တာတယုတ်နိုင်ငံသားကိုလည်းတပ်သေးတွေစုပြီးတော့တရားစွဲဆိုမယ်လို့ထိုင်းရဲတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။ထိုင်းနိုင်ငံသားတွေကိုမကူတာပဲနိုင်ငံခြားသားတွေကိုပဲတည်တံ့ကူတာတဲ့အဲ့ဒီအလှပြင်စီကံဟာထိုင်းနိုင်ငံမှာကိုကိုဘျူတီကလင်းရဲ့အမည်နဲ့ဖွင့်လှစ်ပြီးတော့ကိုလာလောက်ရှိနေတာဖြစ်ပြီးတရုတ်၊ဂျပန်၊ United Kingdom နဲ့ Australia အပါအဝင်နိုင်ငံပေါင်း15နိုင်ငံမှာရုံးခွဲတွေဖွင့်လှစ်ထားတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့စီကံမလိုက်နာတဲ့စီပေါင်းစာရင်တွေကိုမန်လေးချောင်းမြို့နယ်မှာငွေတန်တက်အရေးယူမှုစတင်တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။မန်လေးမြို့တော်စီပင်သားရာရေးကော်မတီအနေနဲ့မန်လေးမြို့ထဲမှာမောင်းနေတဲ့စီပေါင်းစာရင်တွေကိုဇွန်လလနောက်ဆုံးဘက်ကစပြီးတော့စီကံဖောက်ပြမှုရှင်းပြစစ်ဆေးပြီးအရေးယူမယ်လို့သိရပါတယ်။စစ်ဆေးရမှာလည်းမန်လေးစီပင်နယ်နိမိတ်မြို့နယ်ချောင်းမြို့နယ်ဖြစ်တဲ့အောင်မြင့်သာဆန်မြို့နယ်၊ချမ်းမြသာဆန်မြို့နယ်၊ပြည်ကြီးတကွန်မြို့နယ်၊ချမ်းရည်သာဆန်မြို့နယ်၊မဟာအောင်မြင့်မြို့နယ်နဲ့အမရပူရမြို့နယ်တွေအတွင်းမှာမောင်းနေစဉ်မှာတက်မှတ်စီကံနဲ့ညီမောင်းနေတာရှင်းရှင်းစစ်စစ်ပြီးရင်းယူမှာဖြစ်တယ်လို့သိရပါတယ်။မန်လေးရဲ့စီပင်နယ်မြေ6မြို့နယ်မှာ73စီတွေကိုတင်ဆောင်ပြီးတော့သွားလာနေတဲ့စီပေါင်းစာရင်တွေနဲ့ရင်းကြောဖိတ်ဆို့မှုပြေအောင်ရှင်းနာတာတွေရင်းနှစ်ထပ်ရှင်းနာတာတွေလမ်းဖိတ်ဆို့ရှင်းနာတာတွေစတဲ့စီကံဖောက်ပြန်မှုတွေကိုစစ်စစ်ရင်းယူသွားမှာပါလို့မန်လေးမြို့တော်စီပင်သားရာရေးကော်မတီတာဝန်ရှိသူကဆိုပါတယ်73စီတည်ယူနေတဲ့စီပေါင်းစာရင်တွေအနေနဲ့လည်းရွှေကြက်ရဲ့စင်ကမ်းမှာရှိတဲ့စီတင်သင်းမော်တွေကလည်းစီကုန်တည်ယူပြီးတော့မန်လေးမှာဖြန့်ဖြူးနေတာလို့သိရပါတယ်ဒီရင်တွေကိုစစ်ဆေးဖို့အတွက်မန်လေးမြို့တော်စီမံတရားရေးကော်မတီအခွန်ဌာနစီမံတရားရဲတပ်ဖွဲ့စတဲ့အဖွဲ့တွေနဲ့ပူးပေါင်းပြီးတော့စစ်ဆေးမှာဖြစ်ပြီးစီကံဖောက်ပြတ်တာကိုတွေ့ရှိရင်ဒဏ်ငွေကျပ်5000အထိဒဏ်ရာရယူသွားမှာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်ရုံတိုင်းဒေသကြီးနဲ့တခြားပြည်နယ်တွေတိုင်းကမန်လေးတိုင်းဒေသကြီးထံကိုတွဲကားညာနဲ့ချီပြီးတော့ပြည်ရင်းစားသောက်ကုန်၊လူသုံးကုန်၊အလှကုန်ပစ္စည်းဒေသထွက်စိုက်ပျိုးကုန်တွေအပြင်စားလုံရင်ပစ္စည်းတွေကိုတင်ဆောင်ပြီးတော့နေစဉ်စုံလုံးဝင်ထွက်မှုပြုနေတာတွေကိုရှိတဲ့အတွက်အထက်ပါမြို့နယ်6မြို့နယ်တွင်မှာစီကံမဲ့ရှင်းလာထားတဲ့ကုန်တင်ရင်ဆယ်ပြီးကဆက်နေပြီးတွဲကားတွေကိုအေးအေးယူနေစေဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ဒေါ်လာ58တန်းတက်ဖို့ရှိတဲ့ဓာတ်မြေဩဇာတန်ချိန်တသိန်းခွဲလောက်ပြင်ပနိုင်ငံမှာတင်သွင်းနေတဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။လက်ရှိကာလကတော့မိုးစွားသီးနှံစိုက်ပျိုးရသည်ဖြစ်နေတာကြောင့်သီးနှံစိုက်ပျိုးရမှာအသုံးပြုတဲ့ဓာတ်မြေဩဇာလိုအပ်ချက်ကလည်းမြင့်တက်ချင်လို့သိရပါတယ်။ဒါကြောင့်အခုနှစ်မိုးစွားသီးနှံစိုက်ပျိုးရာသီချိန်အတွက်လည်းကုန်လွန်ခဲ့တဲ့ဇွန်လအတွင်းကအမေရိကန်ဒေါ်လာ 58.31 တန်တန်မှုရှိတဲ့ဓာတ်မြေဩဇာတန်ချိန်34,400တန်ကိုတင်သွင်းထားတယ်လို့စီးပွားရေးနယ်ကုသရေးဝန်ကြီးဌာနရဲ့သတင်းတွေကသိရပါဗျ။လက်ရှိကာလကတော့မိုးစွားစိုက်ပျိုးရာသီဖြစ်တဲ့အပြင်တိပင်ပန်းမှန်နဲ့သီးနှံတွေလည်းစိုက်ပျိုးချိန်ဖြစ်နေတာကြောင့်ဓာတ်မြေဩဇာတွေလိုအပ်လာမှာဖြစ်ပါတယ်။ဒါကြောင့်ပြည်တွင်းဓာတ်မြေဩဇာဈေးကွက်ကလည်းပဲတက်လက်လှုံရှားလာတော့ပြင်ပကဓာတ်မြေဩဇာတင်သွင်းမှုတွေလည်းပြုလုပ်လာရတာဖြစ်တယ်လို့စီးပွားရေးနယ်ကုသရေးဝန်ကြီးဌာနတာဝန်ရှိသူကဆိုပါတယ်ပြင်ပကဓာတ်မြေဩဇာတင်သွင်းမှုကိုကုန်လွန်ခဲ့တဲ့ဇွန်လအတွင်းကပင်လယ်ရေကြောင်းကုန်သွယ်ရေးလမ်းကြောင်းမှာရောမြစက်ကုန်သွယ်ရေးလမ်းကြောင်းမှာပါတင်သွင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ပင်လယ်ရေကြောင်းကုန်သွယ်ရေးလမ်းကြောင်းကဆိုရင်တော့အမေရိကန်ဒေါ်လာ 46.34 တန်တန်မှုရှိတဲ့ဓာတ်မြေဩဇာတန်ချိန်36,900တန်နဲ့နေဆက်ကုန်သွယ်ရေးလမ်းကြောင်းကလည်းအမေရိကန်ဒေါ်လာ 12.39 တန်တန်မှုရှိတဲ့ဓာတ်မြေဩဇာတန်ချိန်38,000ကိုတင်သွင်းခဲ့တာလို့စီးပွားကူးသန်းနယ်ဝန်ကြီးဌာနသတင်းတွေကသိရပါဗျ။အတိတ်ကတင်သွင်းတဲ့နိုင်ငံကတော့တရုတ်နိုင်ငံကတန်ချိန် 4,400 ၊အိုမန်နိုင်ငံကတန်ချိန် 3,900 ၊ထိုင်းနိုင်ငံကတန်ချိန် 9,000 ၊အင်ဒိုနီးရှားနိုင်ငံကတန်ချိန် 6,000 ၊ဗီယက်နမ်နိုင်ငံကတန်ချိန် 3,600 ၊တောင်ကိုရီးယားနိုင်ငံကတန်ချိန် 2,500 မလေးရှားနိုင်ငံကတန်ချိန် 1,500 လာအိုကတန်ချိန် 1,000 အာရဗ်ဆော်ဘားပြည်ထောင်စုကတန်ချိန် 1,000 နော်ဝေကတန်ချိန် 900 နဲ့ဂျော်ဒန်နိုင်ငံကတန်ချိန် 300 စုစုပေါင်းဓာတ်မြေဩဇာတန်ချိန် 36,900 ကိုပင်လယ်ရေကြောင်းကုန်သွယ်ရေးလမ်းကြောင်းနဲ့တင်သွင်းခဲ့တယ်လို့သိရပါတယ်ဒီလိုနှင်းဆက်ကုန်သွယ်ရေးလမ်းကြောင်းကလည်းတရုတ်နိုင်ငံကတန်ချိန် 3,600 နဲ့ထိုင်းနိုင်ငံကတန်ချိန် 2,000 စုစုပေါင်းတန်ချိန် 38,000 ကိုတင်သွင်းခဲ့တယ်လို့သိရပါတယ်ရှင်ဒီနေ့မှာတော့ပြည်တွင်းရွှေဆိုင်တချို့ရန်နာထားတဲ့ဆွဲချောင်းကိုဖော်ပြပေးကြပါရစေ။မြန်မာငွေကျပ်2000တန်အသက်ထွက်ရှိမဲ့အကြောင်းဗဟိုဘဏ်ကကြေညာပေးတဲ့နောက်မှာဈေးပြည်တွင်းရွှေဈေးကွက်ခံမရခံနေတဲ့အနေအထားရှိပြီးတော့ရွှေဆိုင်တချို့အယောင်ရန်နာရတယ်လို့ရွှေဆိုင်နေစီကလည်းသိရပါရစေ။ရွှေလာရောင်းတဲ့ဆိုရင်ကျမတို့ကပြန်ဝင်ပါရစေ။ကျမတို့ဘက်ကတော့ဒီနေ့အကုန်အယောင်ရက်ထားပါတယ်လို့နာမည်ကြီးရွှေဆိုင်ရောင်းဝယ်တဲ့သူကဆိုပါရစေ။တချို့ရွှေဆိုင်တွေဟာ 18K လို့သိကြတဲ့ဆက်နက်ပဲရေရွှေတွေကိုရောင်းချပေးနေပြီး15ပဲရေအခေါင်ရွှေတွေကိုအယောင်ရက်ထားရတဲ့ခြေလေးလည်းဖြစ်နေပါဗျ။မနေ့ကအထင်ပြင်းရွှေစီဟာငွေကျပ်30,000အထက်မှာရှိနေတဲ့အကြောင်းသိရပါဗျ။လန်တရာယူကြီးကြီးရွာမှာလင်းမြားစကားမြရာကနေစတင်းကဓာတ်နဲ့ထိုးလို့ခင်မုံပြည့်သူကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။လန်တရာမြို့နယ်ယူကြီးကြီးရွာမှာလင်းမြားကျင်စကားမြရာကနေစနီးတဲ့ဖြစ်သူကဓာတ်နဲ့ထိုးလို့ခင်မုံပြည့်တဲ့သူကွယ်လွန်သွားတယ်လို့သိရပါဗျ။
ဇူလိုင်လ22ရက်ည7:00နာရီလောက်ကလှိုင်းတရားမြို့နယ်ရခိုင်ယူဂျီကြီးရွာကနေကုသန်းဆောင်တဲ့ဒေါ်စန္ဒာအေးတို့ဇနီးမောင်နှံကတော့စကားများရန်ဖြစ်ခဲ့ကြပြီးဇနီးဖြစ်သူဟာခင်မုန်းတဲ့ရင်ဘတ်ကိုအိမ်သုံးဓာတ်နဲ့ထိုးခဲ့တာပါအဲဒီလိုရင်ဘတ်ကိုဓာတ်နဲ့အထိုးခံလိုက်ရတာကြောင့်ကုသန်းဆောင်ကိုလှိုင်းတရားစေယုံကိုပို့ဆောင်ကုသခဲ့ပေမဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်ဒါကြောင့်ပြစ်မှုကြုံလွန်ခဲ့တဲ့ဇနီးတဲ့ဒေါ်စန္ဒာအေးကိုအပြစ်ပေးရင်ယူနိုင်ဖို့စီစဉ်ရရှိတယ်လို့သိရပါတယ်ရှင်